မင်းလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့နိုဝင်ဘာလ9ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်သားဒေတာရီဒါကသတင်းတွေ၊တိုင်သားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကို9:45မိနစ်ကနေ9:45ခွဲထိလိုင်းတို22မီတာ73.8စက္ကန့်မီဂါဟတ်ဇ်မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမိပါ။ ဒီနဲ့ဒရင်ွေတဲမှာတော့ရခိုင်မှာလက်တလောရိတ်ခါအခက်အခဲကိုမဖြေရှင်းနိုင်ရင်လူနှစ်တန်းကြောအငတ်ပြေးကြုံနေတယ်လို့ကုလားတမကကသတိပေးလိုက်ပါရတယ်။ကရရဲတိန်းထားတဲ့မိုးမောက်မျိုးနယ်ထဲမှာတိုက်ပွဲတွေဆက်ဖြစ်နေသေးဖြစ်ပါရေဒရင်လွားတွေတဲမှာတော့သခိုင်းတိုင်းပလဲမျိုးနယ်အတွင်းကရွာတရွာမှာကဋိန်ပွဲလုပ်နေတော့စစ်ကောင်စီတပ်ကလေနဲ့ဘုံကျဲတက်ခိုက်ခဲ့လို့အရသာပြည်သူတွေထိခိုက်ဒေဆုံးမှုတွေများခဲ့တဲ့အကြောင်းဒရင်ပေးပို့ချက်ရခိုင်ပြည်ကတိုက်ပွဲတွေဖြစ်နေတဲ့အမျိုးမှာစံစည်းတွေဘလောက် ที่ตัดตัวได้เลยဆိုတာ ਨੇ မွန်တော်လည်ရင်းအဖွဲ့တွေကပြည်သူတွေကိုဘာလို့ချန်แทမตွားခိုင်းတာလဲဆိုတာတွေကိုနားဆင်ရောက်ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနေတူဆိုင်းမိုင်းကနေတင်ဆက်ပြတော်มาပါ ရ ੱਖ ိုင်မာလက်တော်ရိခာအခက်ခဲကိုမဖြေရှင်းနိုင်ဘူးဆိုရင်လူနှစ်တန်းကြောအငတ်ပြေကြုံနိုင်တယ်လို့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ကနိုဝင်ဘာခုနှစ်နှစ်ကအတ္တီဘေထုတ်ပြန်ထားပါတယ် လာတော်ရိက္ခာအခက်အခဲကိုပြေရှင်းနိုင်ခြင်းမရှိဘူးဆိုရင်2025ခုနှစ်ညဉ့်လယ်လောက်မှာအငတ်ပြေတင့်နိုင်တယ်လို့ရခိုင်ပြည်နယ်ရဲ့စီးပွားရေးဟာလည်းရပ်တန့်သွားနိုင်တယ်လို့ UNTB ကထုတ်ပြန်ထားတာပါရခိုင်မှာကုန်စည်စီးဆင်းမှုကန့်သတ်ပိတ်ဆို့ထားတာနဲ့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်ရခိုင်ပြည်နယ်မှာအစားအစာထုတ်လုပ်နိုင်မှုတ í တ í တတာယော့ကျနေတာဖြစ်ပါတယ်ဒါကြောင့်ခမန်းချက်တွေအရာ2025ခုနှစ်မတ်လကနေဧပြီလအတွင်ပြည်တွင်းစားနပ်ရိက္ခာထုတ်လုပ်မှုဟာလူဦးရေ20 တရားခံน้องကိုသာပြစ်စီပေးနိုင်မယ်လို့ UNDP ကစီရင်ခံစားမှာဖော်ပြထားပါတယ် ကချင်လွတ်လပ်ရေးတက်မလို့ KIA ကတိမ့်ပိုက်ထားတဲ့ကချင်ပြည်မိုးမောင်းမျိုးနယ်တဲကခမာရ၄၃၀တက်ကိုစစ်ကောင်စီကဗမော်ကနေထိုးစစ်ဆင်နေတဲ့အတွက်မိုးမောင်းမျိုးနယ်ထဲမှာတိုက်ပွဲတွေပုံမှန်ဖြစ်ပွားနေပြီးငြိမ်းတမ်းမှုမရှိသေးဘူးလို့ KIA ကပြောပါရေးမိုးမောက်ခမာရ၄၃၀တက်စခန်းကြီးကိုပြီးခဲ့တဲ့ August 19ရက်နေ့မှ KIA ကတိမ့်ပိုက်လိုက်ပြန်တော့အဲဒီလ23ရက်နေ့မှပဲစစ်ကောင်စီဘက်ကပြန်ပြီးတော့ထိုးစစ်ဆင်နေတာဖြစ်ပါတယ် မိုးမောင်းမြို့ကိုစစ်ကောင်စီကမြေပြင်ထိုးစစ်အပြင် drone တွေနဲ့ပါတိုက်ခိုက်နေတယ်လို့ကချင်းလွတ်လัยတပ်မတော် KIA KIA ရဲ့တရဲနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူကပြောပါတယ်လက်ရှိကချင်းလွတ်လัยတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဖူပေါင်းတပ်ဖွဲ့တွေရဲ့ထိုးစစ်ဟာကချင်းအထူးဒေသတစ်ပတ်ကိုခြေဦးလှည့်နေပြီးကချင်းနေ जा ဆောင်တပ် BGF တပ်တွေဖြစ်တဲ့အမှတ်1393တစ်13932 13933တပ်ရင်းတွေနဲ့ဌာနချုပ်အခြေစိုက်ရာ ပောင်းလာမျိုးအပြင်ခြေဖွေနဲ့ဆော့လော်မျိုးတို့ကိုလည်းတင်ပိုက်ထားပြီးဖြစ်ပါတယ်။ရာကီမုံတိုင်းတန်ကြောင့်ရေလွမ်းမွတ်ကြီးအကျေဖြစ်ပွားနေတဲ့ဘကိုးတိုင်းတွေကကြီးတောင်ငူမျိုးနယ်မှာခြေရွာတွေကိုစစ်ကောင်စီတက်ကတ်ဒီကနေ့မှလည်းနဲ့ကြီးပြစ်ခတ်တိုက်ခိုက်တဲ့အတွက်တရခံလေးဦးမစိုးရင်တန်ရရှိခဲ့တယ်လို့ ယွာငားယွာကဒိရခဏ်တွေဟာလည်းနေရဲဆုံခွာထွက်ပြေးတိန်ဆောင်နေကြရပါတယ်။လက်နဲ့ကြီးကြောင့်ဂရီနီကုံ၊ဂန်းနီအိုင်ဆောက်တက်ကဲကွင်းကွင်းသေးပြင်းဂျေးရွာတွေကပြည်သူတွေထွက်ပြေးတိန်ဆောင်နေကြတာပါ။ပြီးခဲ့တဲ့စက်တင်ဘာလကယာကီမုံတိုင်းဒဏ်ချောင်းပျက်စီးဆုံးရှုံးမှုများခဲ့တဲ့တောင်ကိုခဲမှာအခုရပိုင်တွင်မိုးရွာသွန်းမှုထမှန်ဖြစ်ပေါ်တဲ့အတွက်ရေကြီးမှုဒဏ်ကိုကြုံတွေ့နေရတဲ့ချိန်အခုလိုစစ်ပေးပါထမှန်ကြုံတွေ့နေရတယ်လို့ဒိရခဏ်တွေကပြောပါတယ်။ဒီမနဲ့လက်နဲ့ကြီးကြီးကြားတဲ့ဂျေးရွာတို့ချို့ကို ကောင်စီဘက်ကမတော်မလရားပိတ်ဆို့တားမြစ်ထားမှုတွေရှိနေတဲ့အတွက်တရက်ခန့်တချုပ်တင်းချောင်ရမှာလဲခက်ခဲမှုတွေကြုံတွေ့နေကြရတယ်လို့ဆိုပါရယ်။ တနင်္လာရီတိုင်းတဝဲခရိုင်လောင်းလုံးနဲ့ရေဖြူမြို့နယ်တို့မှာစစ်ကောင်စီတပ်ကအင်အားအများပြားနဲ့စစ်ကြောင်းနှစ်ကြောင်းခွဲပြီးတော့စစ်ကြောင်းထိုးနေတယ်လို့ဒေသခံတွေနဲ့တွလန့်ရဲအားစုတွေကပြောပါရတယ်။စစ်ကြောင်းတစ်ကြောင်းမှာအင်အားတရာဝန်းကျင်ပါရတယ်။စစ်ကောင်စီတပ်သားတွေဟာနိုဝင်ဘာလ9ရက်နေ့ကတည်းကလောင်းလုံးမြို့နယ်မောင်းမကံနယ်မြေရေစခန်းနဲ့ကြောက်နီမော်တပ်စခန်းတွေမှာရောက်ရှိနေပြီးအဲ့ဒီကနေတဆင့်စစ်ကြောင်းထိုးဝင်ရောက်ခဲ့တာဖြစ်ပါရတယ်။ဒေသခံတွေရဲ့ပြောပြချက်အရမောင်းမကံနယ်မြေရေစခန်းကို ရှစ်ရှင်နေတဲ့စစ်ကောင်စီတပ်သားတွေဟာနိုဝင်ဘာလ9ရက်နေ့မနေ့ပိုင်းကအဆပ်ပြီးတော့ရေဖြူမြို့နယ်တဝဲအထူးစည်းဝိုင်းရေးဇုံစီမံကိန်း area နဘူလေဒေတာဒဲကိုစစ်ကြောင်းထိုးဝင်ရောက်လာခဲ့တယ်လို့ဆိုပါတယ်နောက်ထပ်စစ်ကြောင်းတစ်ကြောင်းကလည်းနိုဝင်ဘာလ6ရက်နေ့ကအစာပြီးကျောင်းနီမော်ရွာကနေတဆင်ဖို့ဖို့ကျောက်ကန်းချေရှိတဲ့ညောပြင်းရွာတဝိုက်ကိုစစ်ကြောင်းထိုးနေတာဖြစ်ပါတယ်တော်လရင်အင်အားစုတွေရဲ့ပြော့ပြချက်အရာစစ်ကောင်စီကလမ်းမှတွေ့တဲ့အရသားပြည်သူတွေကိုလူသားတိုင်းကအဖြစ် ဖိုင်စီခေါ်ဆောင်သွားတာတွေရှိတယ်လို့လဲစူကြပါတယ်ပြီးခဲ့တဲ့စက်တဘာလကရေကတနင်္သာရီတိုင်းအပိုင်းမှာစစ်ကောင်စီတိုက်ရဲစစ်ကြောင်းထိုး၀င်ရောက်မှုတွေနဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်ရေရွံ့ခွာထွက်ပြေးတိမ်းရှောင်ခဲ့ရသူ6000နီးပါးရှိခဲ့တယ်လို့ဒေသအတွင်းသုတေသနအဖွဲ့ဖြစ်တဲ့ FE5 တနင်္သာရီကထုတ်ပြန်ထားပါတယ် ချင်းပြီနဲ့မင်းတမျိုးနဲ့ရေစခန်းရှိခေါနူးရိတ်တာနီတဝက်ကအရက်သားပြည်သူနေတွေကိုစစ်ကောင်စီတပ်ဖွဲ့နဲ့ရဲတပ်ဖွဲ့ဝင်တွေကဒီကရင်မင်းပိုင်းမှာမီးရှို့တဲ့အတွေ့နေတို့ချို့မီးလောင်သွားတယ်လို့ဒေတာခဏီကပြောပါရယ်နေ့လည်၁၇နာရီချိန်မီခိုးတွေတွေ့နေရဆဲဖြစ်တယ်လို့ဆောက်လုပ်ရေးဝန်အနောက်ဘက်ခြံနာကအိမ်တွေဟာလဲမီးခိုးတွေဥတက်နေတာကြောင့်အိမ်ခြေပဲနေလုံးမီးလောင်သွားတယ်ဆိုတာကိုတော့အတိအကျမတိရသေးဘူးလို့ဒေတာခဏီကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာလတစ်လအတွင်မှပဲမင်းတမျိုးပေါ်ရေတ အပြစ်ဒုနေအလုံး30ကိုစစ်ကောင်စီကမီးရှို့ဖျက်ဆီးခဲ့တယ်လို့စီဒီအက်မင်းတပ်ကနိုဝင်ဘာ1ရက်နေ့ကထုတ်ပြန်ထားပါရဲ့စစ်ရေးချင်းတွေတင်းမာနေတဲ့မင်းတပ်မျိုးကိုစစ်ကောင်စီကလိကျောင်းကနေဘုံကျဲတိုက်ခိုက်တာဒရုန်းနဲ့ဘုံကျဲတာတွေလက်နက်ကြီးတွေနဲ့ရန်တံပစ်ခတ်တာတွေပြုလုပ်တဲ့အပြင်အရက်သားပြည်သူတွေအိမ်တွေကိုဩဂုတ်လကစလို့မီးတင်ရှို့ရမှာဒီကနေ့ဒီချိန်ထိပြုလုပ်နေဆဲဖြစ်ပါတယ် တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့တည်ရင်လွားတွေကိုတင်ဆက်ပြီးသွားမှာပါ။စကိုင်းလိုက်ဒေတာကြီးပလဲမျိုးနဲ့အိုင်းမရွာမှာကဋိန်ပွဲလုံးနေတဲ့အချိန်စစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံခြေတက်ခိုက်ခဲ့လို့အရက်သားပြည်သူတွေထိခိုက်ဒေဆုံးမှုတွေများခဲ့ပါတယ်။အရင်ဘက်ကအချိန်လေးကိုတော့သတင်းမီဒီယာကွင့်ရသတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။ ပလဲမြူနေတဲ့ခါအိုင်မရွာသေးကိုစစ်သက်ကလေချာကနေဘုတ်ကျဲတိုက်ခိုက်ခဲ့လို့ရွာသားလေးယောက်သေဆုံးပြီးထိခိုက်ဒဏ်ရာရှိသူ9ယောက်ရှိခဲ့တယ်လို့ဒိသာခံတွေကပြောပါတယ်စစ်သက်ကရွာသေးကိုလေချာကနေဘုတ်ကျဲတိုက်ခိုက်ချိန်ဟာလူပြပါ9နှစ်နှစ်လပိုင်း3နိုင်လောက်ဖြစ်ပြီးကတိပွဲလုံးနေချိန်ဖြစ်တယ်လို့ပလဲနေပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခန့်ကိုထက်ဇော်ကပြောပါတယ်ဆတလပိုင်း9နှစ်ရပေါ့ညနေ3နိုင်35လောက်ဖြစ်မှတယ် ราออัดละได้เจทไฟเตอร์เนี่ยเล่นเนี่ยอ้ายมาบ่าวโมอ้ายมาขอเราบ่เนาะบ้งล่ะเจ๊ด่าบ่บ้งล่ะเจ๊ด่าสรุปดีลีซ้งน่ะก็บ้งซะมันลุเตด่า3ู้สิเด่บ่แต่แม้นอกตู้ก็อัดจี้เดอมุติมี60วินาทีตู้ก็ตูก็เนเนบ้งซะတော့หมม่งตุตต่อ2ล้อ쇼ย้ายตั้วไปลั่นดีดว่าล่ะบ่เออดีซ้งอ่ะ4ู้ผิดดว่าล่ะบ่ดีซ้ง4ู้เยดายายา5ู้สิเด่เอ็ง6ล้อเป๊สิดว่าละบ่แต่แม้ စက်ကစီရဲ့ဘုံကျဲမှုကကတိပွဲလုံးနေတဲ့ဘုံကြီးเจ้าပေါ်ကြပါကဒီထက်တီဆုံးမှုတွေများနိုင်တယ်လို့ဒေတာကဲရီကပြောပါတယ်ထိုက်လိုက်တန်ရရှိသူငါယောက်ရှိရဲ့အပြင်လူနေအိမ်6ဆောင်လည်းပြည့်စည်သွားတယ်လို့ဆိုပါတယ်ပလဲမျိုးနယ်ထက်ကအိုင်မရွာနာဝန်တင်မှာတိုက်ပွဲမဖြစ်တာနှစ်နေလရှိပြီဖြစ်ကြအခုတိုက်ခိုက်မှုကစက်ကစီရဲ့တည်ပင်ပြီးနောက်ဖြစ်နိုင်တယ်လို့လူစုလူဝေးလုံးနေချင်းရည်ရွယ်ချက်ရှိရှိတိုက်ခိုက်ချင်တာပဲဖြစ်တယ်လို့ကိုထက်စောကဆက်ပြောပါတယ် လဲနေတောင်မောမော်နော်အိုက်မနေရဝန်းကျင်မှာရောဘလဲနေရေတောင်မောတကြောမှာရောကအဲတိုက်ပွဲမဖြစ်တာလဲနှစ်နှစ်ကျော်ပြီဗောနစစ်ကြောင်းတွေလဲရောက်မလာဘူးပေါ့ပြီးတော့ဒီဝန်းကျင်မှာလဲကျွန်တော်တို့ဒီဒွလိုင်းရင်အားစုဒီချီချနေထိုင်တာလဲမရှိဘူးဗောဩဘလိုဘလိုကြောင်းသူတို့စဲတယ်လဲဗောစောစောပြောခဲ့လို့ဗောဗျမင်းတို့တတ်တတ်လူစုလူဝေးရှိလို့ကိုတီလို့လာကြဲတာလားဒါမှမဟုတ်တို့ရဲ့မျိုးပြင်းတရင်ပေးဗောစစ်ကောင်စီရဲ့မျိုးပြင်းတရင်ပေးရပဲတရင်မပေးဘူးဒီကြေးလိုက်တလားဗောဘလိုကြောင်းတို့တော့ Oh, kita mati စကောက်စီတက်အနေနဲ့တိုက်ပွဲတိုင်းမှာဆစ်ရှုံးနေရတဲ့လူထုတွေနေတဲ့ရရွာတွေနဲ့ပြည်သူပိုင်းအသောအိုးတွေဘာသာရေးအသောအိုးတွေကိုရွေချဲ့ရှိရှိတိုက်ခိုက်နေတယ်လို့သကိုင်းနယ်အတွင်တော်လယ်ရီတပ်ဖွဲ့တော်ဝင်ရှိသူတွေကပြောပါရယ်လူဝင်ပါ၄ရက်နှစ်တောင်ကလည်းပလဲမြွနယ်ထဲကအလဲပုံရွာကိုစကောက်စီတက်ကလည်းနေကြီးနေပြိခိုက်ခဲလို့ခုံကြီးเจ้าမှရှိနေတဲ့အသက်50အရွယ်အမျိုးသားတယောက်တည်းဆိုပြီးခုံကြီးเจ้าဆောင်နဲ့ပြည့်စီသွားတယ်လို့ပလဲမြွနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ် တဲ့ပွဲအပြင်ထံဖြစ်ပွားနေတဲ့ရခိုင်ပြည်အမျိုးမှာစန်တေ8ကိုငွေကျပ်3သိန်းအထိဈေးမြင့်တက်သွားတဲ့အတွက်မြို့ပေါ်ရက်ကွက်ကဒေတာခံပြည်သူတွေနဲ့စစ်ပေးရှောင်တွေဝယ်မစားနိုင်ပဲစံပြုတ်ကြုံတော့နေကြရပါတယ်အခြေအနေသေးစိတ်ကိုတော့နရင်ဂျာအိမျက်ခိုင်ကစူးစିထားပါတယ် အန်မျိုးမှာပြီးခဲ့တဲ့အော်တိုဘာလအစောပိုင်းအထိအများစားသုံးနိုင်တဲ့ဆန်တအိတ်ကိုကျပ်9,000နဲ့တသိန်းကျော်သာရှိခဲ့ရတာကနေလက်ရှိမှာကျပ်9,500နဲ့ကျပ်13အထိဈေးတွေတင်ရောင်းချနေကြတယ်လို့မြို့ခံတွေကလည်းသိရပါဗျာ။ဆန်ရှားပါနေတဲ့အချိန်မှာဆန်စေးနှုံးတွေအရင်ကထက်ဈေး3ဆလောက်မြင့်တက်သွားတာကြောင့်ဝယ်မစားနိုင်ဖြစ်နေရတာကဆန်ပြုတ်ကြိုးတောင်းနေရသူတွေများလာနေတယ်လို့အန်မျိုးကစီးပေးဆောင်အမျိုးသမီးတစ်ယောက်ကပြောဆိုပါရစေ။ 啲木枝叶下，阿公树啲阿公树，阿公树啲，啲树叶树叶落，因开啲叶花枝条下树啲叶了，先忙个先开，然后有啲感冒先，有啲咪感冒嘅，啲叶都冇生㖏，阿感冒做咩最啲条嘛？我嘛不过冇把它冲个多咪吓，就苦了咪生㖏，就苦了咪生㖏，阿老豆阿老豆就肯定说，阿老豆阿老豆食冇苦。 အရေးအပြုဒီလက်ဆက်မှာစန္ဒကူမရှိနေတော့ပါနဲ့မှာတဲ့ခုကြောင့်လားစံရီကိုစစ်တပ်ရဲ့နေဆက်သူတွေကထုတ်ရောက်ရှားနေတာဖြစ်ပြီးတချို့ရောက်ရှားသူတွေဟာဆန်တအေးလုံးဝေမာတာရောက်ရှားပေးတာမျိုးတွေလည်းရှိနေတဲ့အတွက်အဆင်မပြေမှုတွေများပြားနေတယ်လို့နောက်ထပ်အံမျိုးခံတယောက်ကလည်းပြောဆိုပါသေးတယ်။အနောက်ပိုင်းစစ်ဌာနချုပ်တိရှိရာအံမျိုးမှာအောက်တော်လာလေလာကစတင်ကအရိခတတော AE နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြန်ပြီးအပြင်းထန်ဖြစ်ပွားလာနေတာပါ အဲဒီနောက်မှာကုန်းလန့်ရေလန်းတွေကိုပိတ်ဆို့ထားတဲ့အတွက်ကုန်းစည်စစ်စစ်မှုတွေရဆိုင်တော့တာကဆဟိကာရေရှားပါပြက်လက်ပြီးဈေးနှုန်းတွေအဆမတန်မြင့်တက်လာရလေဖြစ်ပါရဲ့။အမ်းမြို့မှာပိတ်မိနေတဲ့မြို့ခံတွေနဲ့အတူဆေကောင်စီကမြို့내အတွင်းမှာရှိတဲ့ဆင်းနိုးရွာ၊ဒိုင်ကြီး၊ပေးပတုံ၊ကြောက်စကွဲနဲ့မိချောင်းရှောင်းစတဲ့ခြေွာတွေအပါအဝင်ခြေွာအများပြားကရွာသားတွေကိုရွာတွေကနေအတင်းမောင်းထုတ်ပြီးအမ်းမြို့ဘော်ကိုစေပြီးရှောင်းခိုင်းတာမျိုးတွေလည်းရှိနေတယ်လို့ တိတာခံရစီကနေသိရပါရရှင်။မွန်ပြည်နယ်ရေမျိုးနယ်ထဲမှာလှူရှားနေတဲ့တော်လိုင်းရေအဖွက်တွေကအရေးကြီးကိစ္စမရှိရင်ခြံထဲကိုမသွားကြဖို့သတိပေးချပါရ။အသေးစိတ်ကိုတော့လွတ်လပ်သောမွန်တဲ့င်အေဂျင်စီကနောက်ဝတင်ဆက်ပေးပါရ။မွန်ပြည်နယ်ရေမျိုးနယ် အယုတောင်ကြီးရောအနိဒဝိုင်မှာရှိတဲ့ဥရင်ချန်တဲ့ကိုနှစ်ရောညပါအတော်လာမလောက်ကြဘူးတော်လာရေးတပ်ဖွဲ့တွေကသတိပေးထားပါတယ်နိုဝင်ဘာလတရနေ့ကနေဆယ်ရက်နေ့ထိဆယ်ရက်တာအတွင်းမှာအတော်လာမလောက်ကြဖို့က ắt တတ်ထားပြီးတော့မိရစ်အကြံပြတ်ချက်နဲ့က ắt တတ်ထားတယ်ဆိုတာကိုတော့အတိအကျပြောဆိုထားတာမရှိပါဘူးတော်လာရေးဖွဲ့ဘက်ကနေသတိပေးချက်တွေပြောဆိုလာတဲ့အတွက်တိရက်ခန့်တွေကခြံလုံငန်းကိုရပ်နာထားတယ်လို့အယုတောင်တိရက်ခန့်တဦးကပြောပါတယ် ទីក so ាការတော့ទីឆានតွားលុបបเนาะទីទូតសេះសីយេកៃទុន ਨੇ សងតွားတဲ့ទូរគឺទូតပြောလာတယ်អយុធនយွာน้ําមកရှိတဲ့ទីយွာតិទွေទីយွာកលីតំស៊ុនអីរបាច់ឆាននេះបเนาะទីតលានយេភឿរគឺឆានទេរបင်းវិញទីសេះយ៉က်លុបទូតធម្មថារហើយទីសេះយ៉က်ទွေးមកទីឆានទេវិញលាប់ទូតក៏ပြောថារបเนาะអဲ့ចောင်းយាខាននេះកទីឆានគយះថាឡើងយះតបអយុធនទេរខាននេះយេអ៊ុយញានឆានស្ជា yourte yourgle တောင်စွန်ဘက်ချမှာဆိုရင်တော်လိုင်းရဲ့အဖွဲဖြစ်တဲ့ရေဘလူးအဖွဲနဲ့ပရေဂောအဖွဲတွေကအ திக ားလောက်ရှားနေပါဗျ။အခုလိုတော်လိုင်းရဲ့အဖွဲကနေကတ်တတ်ထားတဲ့ဒရင်တွေကြောက်စိကောင်စီဘက်ကနေလဲအယုတောင်ဂျီရောအချေဆိုင်ခမတ်ရ98ကိုနဲ့မော့ကနင်ဂျီရောအချေဆိုင် ခမရယ3လေး3မြောက်တက္ကနိလက်နဲ့ကြီးတွင်နေ့စဉ်ရန်တံပြခံလာနေပါတယ်။ဒါပြင်ချွေးရော်အတွေမှာလည်းဗိုင်းရုစ်အဖွဲတွေကအရင်ကထက်ဆစ်ဆစ်မှုတွေပိုမိုလောက်ဆောင်းလာပြီးတော့တိရက်ခံတွေကလက်နဲ့ကန်အဖွဲနှဖွဲချာမှအသွလာခက်ခဲနေတယ်လို့ဆိုပါတယ်။အာယုတုံချွေးရော်အစိုးမှရှိတဲ့ဒီခမရယပေါ့ခမရယ343နဲ့ဒီငန်းရှိ့ခေါန်ကနိနေတိုင်းလက်နဲ့ကြီးတွေပြည့်နေတာပဲ။ဒီပြီးတော့ဒီတင်းဥဖွဲတွေလည်းဒီရွာဝင်နေရတယ်မှာ उस ိပူဆောင်ပြည့်နဲ့ဆစ်စိမှုတွေလောက်လာတယ်ဒီသေးသက်ခံတွေကပဲရဲသွာနဲ့နဲ့က াই တွေနဲ့ဒီတွေ့နေတဲ့အချိန်นี่ဒီသူတို့ဘက်ကဘာမလို့ရင်တောင်းသေးအနေနဲ့ပြည့်နဲ့ဆစ်စိနေတော့ဘသူဖြစ်ဖြစ်ကျွန်တော်တို့ကအကြောက်ရတာပေါ့နော်တော်လာရဖွဲ့ကနေအခုလိုသတိပေးချက်တွေရှိလာတဲ့အတွက်ရေးမြုပ်နေမှာတိုက်ပွဲဖို့ဆောင်လာနိုင်ခြေရှိတယ်လို့တိရက်ခံတွေကပြောဆိုနေကြပါတယ်ရှင် ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။